ဘရာဇီးနိုင်ငံရဲ့အရှေ့မြောက်ပိုင်းကမြို့ငယ်တစ်ခုမှာရှိတဲ့ဘဏ္ဍပန်ရဲ့ ATM ဆက်တွေကိုဖောက်ခွဲဖို့ကြိုးပမ်းခဲ့တဲ့ဗန္ဓမြတွေနဲ့ရဲတပ်ဖွဲ့တွေကြားမှာအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တာကြောင့်ဒဇာကန်6ဦးပါဝင်14ဦးသေဆုံးခဲ့လို့အာဏာပိုင်တွေကပြောပါတယ်။ CRR ပြည်နယ်ရဲ့အတွင်းပိုင်းကျတဲ့မြို့တစ်မြို့ဖြစ်တဲ့မီလာဂရက်စ်ရဲ့အဓိကလက်မှတ်ပေါ်ကဗန်ကွဲနှစ်ခုကိုလက်ပြိုင်နက်ထဲဝင်ရောက်စီးနှင်ဖို့ကြိုးပမ်းခဲ့တဲ့ဗန္ဓမြတွေကိုရဲတပ်ဖွဲ့ကပစ်ခတ်နှိမ်နင်းခဲ့ပြီးတဲ့နောက်မှာလူသေဆုံးမှုအများအပြားဖြစ်ပေါ်ခဲ့လို့လည်းပြည်နယ်အုပ်ချုပ်ရေးမှူးချုပ်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒီဇင်ဘာလ9ရက်နေ့ဒေသစံတော်ချိန်မနက်2နာရီလောက်မှဖြစ်ပွားခဲ့တဲ့အဲ့ဒီအပြန်အလှန်ပစ်ခတ်မှုအတွင်းမှာဗန္ဓမြ5ဦးသေဆုံးခဲ့ပြီး2ဦးကတော့တနတ်ထံရာကြောင့်ဆေးရုံကိုရောက်ရှိခဲ့ပြီးနောက်မှာသေဆုံးခဲ့ကြောင်းနဲ့10ဦးမြောက်ဗန္ဓမြကိုတော့ရဲတပ်ဖွဲ့ကလိုက်လံပစ်ခတ်ဖမ်းဆီးခဲ့ရတယ်လို့အဲ့ဒီကြေညာချက်ထဲမှာဖော်ပြထားပါတယ်။ဒါ့အပြင်တန်တရားရှိသူ3ဦးကိုလည်းရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့လည်းသိရပါတယ်။အဲ့ဒီဖြစ်စဉ်တွေမှာဗန္ဓမြတွေကဒေတာတွင်ဝေးပြေးလမ်းမတစ်ခုကိုနောက်တွဲရင်ပါထရက်ကားတစ်စီးနဲ့ပိတ်ဆို့ထားပြီးတော့ဒဇာကန်6ဦးကိုလည်းဖမ်းဆီးထားတယ်လို့သိရပါတယ်။အဲ့ဒီဒဇာကန်6ဦးကလည်းရဲတပ်ဖွဲ့နဲ့ဗန္ဓမြတွေရဲ့အပြန်အလှန်ပစ်ခတ်မှုတွေအတွင်းမှာတေဆုံးခဲ့တယ်လို့သိရပါတယ်။ဒေတာတွင်မီဒီယာရဲ့ဖော်ပြချက်အရတေဆုံးခဲ့တဲ့ဒဇာကန်တွေက9ဦးဟာမိသားစုတစ်ခုတည်းကဖြစ်ပြီးအသက်73နှစ်နဲ့74နှစ်အရွယ်ကလေးငယ်2ဦးလည်းပါဝင်တယ်လို့သိရပါတယ်။သူတို့ဟာအနီးအနားမှာရှိတဲ့လေဆိပ်တစ်ခုကနေပြန်လာချိန်မှာတပြားတွေရဲ့ဖမ်းဆီးခေါ်ဆောင်ခြင်းကိုခံခဲ့ရတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီပြည်နယ်ရဲ့လူမျိုးရေးဆိုင်ရာအကြီးအကဲအန်ရီကော့စတာကတော့တေဆုံးသူတွေကိုဘယ်သူဘယ်ဝါဆိုတာကိုဖော်ထုတ်နိုင်ဖို့နဲ့တေဆုံးခဲ့ရတဲ့အခြေအနေကိုသိရှိရဖို့စုံစမ်းစစ်ဆေးမှုတွေလုပ်ဆောင်နေပြီဖြစ်ကြောင်းကြေညာချက်ထုတ်ပြန်ခဲ့လို့သိရပါတယ်။ဘရာဇီးနိုင်ငံကကမ္ဘာပေါ်မှာအကြမ်းဖက်မှုဖြစ်စဉ်အများဆုံးနိုင်ငံတွေထဲကတစ်ခုဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်တည်းမှာလည်းလူသတ်မှုပေါင်း6400နီးပါးဖြစ်ပွားခဲ့တယ်လို့သိရပါတယ်။